တော့ပထမဆုံးအနေနဲ့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီအောက်မှာရှိတဲ့ software 1 1ပါမယ် diameter 0.5 နဲ့ diameter 1.5ပါအဲ့တော့ကျွန်တော်ဒီကနေမှာ circle command လေးလမ်းပြီးတော့ယူလိုက်မယ်အဲ့တော့ C space ပါကဲ click နိုင်မယ်ပြီးတော့ D enter 0.5 enter အဲ့တော့သေးနေ zoom extend လုပ်ပါပြီးတော့ကျွန်တော် space bar နှိပ်လိုက်မယ် circle command edit ဖြစ်သွားအောင်ဒီမှာ click နိုင်မယ်ပြီးတော့ D space bar 1.5 enter အဲ့တော့ကျွန်တော်ဒီအတွင်း software 1ရရှိပါပြီကဲအဲ့ဒါပြီးနောက်မှာတော့ကျွန်တော်တို့ဒီအပြင်ဖက် software 1မယ်ဒီမှာ block ပေးထားဆိုရင် file 3.00 လက်အဲ့တော့ circle command ဝင်မယ်ပြီးတော့ click အဲ့တော့ radius က 1.5 ဖြစ်မှာပေါ့နော် 1.5 enter okay အဲ့ဒါပြီးနောက်မှာဒီမှာဒုတိယ software လဲအဝိုင်းဝိုင်းရမယ်ဒီမှာ block နဲ့တွားမလဲဆိုရင် file 2.75 နဲ့တွားပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် circle command ပြန်ပြီးတော့ဝင်မယ်အဲ့တော့ click အဲ့တော့ D enter ပြီးရင်သူ block တွားမလဲဆိုရင် 2.75 တွားပေးရမယ်ကဲအဲ့ဒါရပြီအဲ့ဒါပြီးနောက်မှာကျွန်တော်ဒီအတွားကိုလည်းမျိုးဆွဲပါမယ်အဲ့အတွားကိုသူ block နဲ့ white ထားအောင်ဆိုရင်ဒီမှာ file 3.00 typ နဲ့ white ထားလို့ပြောထားတယ်ကဲအဲ့တော့ကျွန်တော်တို့ဘယ်လို white ကြမလဲဆိုရင်ဒီမှာပထမဆုံး line လေးတစ်ခုလောက်ထောင်လိုက်ရအောင်အဲ့တော့ ls paper အဲ့တော့ဒီမှာ click နှိပ်မယ်ပြီးတော့ vertical တိုင်းဒီ quadrant ကိုလည်းမျိုး click နှိပ်လိုက်မယ်အဲ့တော့ဒီအသွားလေးကိုရေးကြည့်မယ်ဆိုရင်စုစုပေါင်းဘယ်လောက်ဘယ်နှသွားရှိအောင်ဆိုဒီမှာ15သွားရှိတယ်အဲ့တော့360ကို15နဲ့စားမယ်ဆိုရင်ကျွန်တော်တို့24သွားဖြစ်မှာပါအဲ့ကြောင့်ကျွန်တော်ဒီကနေမှဘာလုပ်လဲမလဲဆိုရင်ဒီ line ကို24 degree စောင်းလိုက်မယ်အဲ့တော့ကျွန်တော် rotate ယူလိုက်မယ် select and space bar ကဲယူပြချိန်ကြာရင်ကျွန်တော်ဒီမှာ base point ယူမယ်အဲ့တော့ base point ယူခြင်းပဲဒီမှာ copy option ဝင်လာပြီကျွန်တော် copy ပါချင်တာပါအဲ့တော့ click နှိပ်လိုက်မယ်ပြီးတော့ကျွန်တော် rotation angle ကို -24 ထားလိုက်မယ် and enter okay ရပြီအဲ့တော့ဒီနေ့အဖြစ်ဒီအောက်အမှတ်ဒီblade ရဲ့စမှတ်ဒီအဆုံးဒီ blade ရဲ့ဆုံးမှတ်ပါအဲ့တော့ကျွန်တော်ဒီကနေမှ ask ကိုလည်းပြောယူမယ်အဲ့တော့ ask ဒီပေါင်းစီ start and radius ကိုယူမယ်ဒီမှာ start ပြီးဒီမှာ end အဲ့တော့ဒီမှာ radius ကဘယ်လောက်ထည့်မလဲဆိုဒီမှာ file 3လို့ပေးထားတဲ့ပုံမှာ radius က 1.5 နဲ့သွားရမယ် and enter okay အဆင်ပြေပြီအဲ့တော့ကျွန်တော်မလိုအားတွေကို trim လိုက်မယ်ကဲဒါလည်းဖြတ်မယ်ပြီးတော့ဒါလည်းဖြတ်မယ်ပြီးတော့ဒီမြင်းလည်းကျွန်တော်မလိုတော့ပါဘူးကျွန်တော်ဒီကနေမှာ array ပွားလိုက်ပါမယ် ar space bar ပြီးတော့ polar array ဝင်မယ် base point ဒီမှာပြီးတော့ကျွန်တော်ဒီကနေ block သွားမလဲဆိုရင် 15သွားရမယ် okay အဆင်ပြေပြီ and space bar okay အဲ့ဒါပြီးနောက်မှာကျွန်တော်တို့ဘယ်ဘက် channel ကိုဆက်ပြီးတော့ concentrate လုပ်ပါအောင် okay အဲ့တော့ဆက်လိုက်ပြီးတော့ကျွန်တော်ဒီ circle လေးကိုဆွဲမယ်ဒီ circle လေးဒီကျွန်တော်ဒီအဆုံးကနေကြည့်မယ်ဆိုရင် block မှာတွားနေအောင်ကွာဝေးနေအောင်ဆိုရင် 2.9 မှာကွာဝေးနေတယ်အပေါ်ဆိုရင် 1.75 မှာကွာဝေးမှာရှိပါတယ်ကဲတော့ကျွန်တော်ဒီကနေမှာ circle command ဝင်မယ်line တွေဆွဲပြီးတော့ clean system ဆွဲပါနဲ့အဲ့တော့ circle command ဝင်ပြီးတော့ကျွန်တော် track ယူမယ် t k enter အဲ့တော့ first tracking point ဒီမှာ click အဲ့တော့ဘယ်ဖက် block သွားမလဲဆိုရင် 2.9 သွားမယ် and enter ပြီးရင်အပေါ် block သွားမလဲဆိုရင် 1.75 သွားမယ် enter okay ရောက်ပြီဆိုရင်1 more time enter နှိပ်မယ်ပြီးတော့ d space bar နှိပ်ပြီးတော့ကျွန်တော် diameter block ထည့်မလဲဆိုရင် 1.5 ထည့်မယ် enter okay အဆင်ပြေသွားပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီ circle လေးကိုဆွဲမယ်ဒီ circle လေးကိုကြည့်မယ်ဆိုရင်သူ block ပေးထားလဲဆိုရင် diameter 1နဲ့ diameter 0.5 ပေးထားတယ်ကဲတော့ကျွန်တော်တို့ဒီ circle ကိုဒီမှာပဲဆွဲပြီးတော့ဟိုဘက်move လုပ်လဲရတယ်သို့မဟုတ်အဲ့နှစ်ခုကြာ block ကွာနေဆိုရင် 1.5 ကွာနေတယ်ဒီမှာလည်း track သုံးလို့ရတယ်ကဲကျွန်တော် circle command လေးယူမယ် mouse ကို center မှာခဏရွှေ့မယ်ဒီဘက်လေးနည်းနည်းလေးရွှေ့လိုက်မယ်ပြီးတော့ track ပေါ်လာပြီဆိုရင်ကျွန်တော်တို့ 1.5 ရိုက်မယ် enter အဲ့တော့ 1.5 မှာသူစဆွဲပေးပါပြီကဲအဲ့တော့ကျွန်တော်ဒီကနေမှ diameter ဆိုတော့ d space bar 1 enter one more time space bar နှိပ်မယ်ပြီးတော့ center မှာ click နှိပ်ပြီးတော့ circle တစ်ခုထပ်ဆွဲမယ် 0.25 enter okay အဲ့ဒါပြီးနောက်မှာပေါင်းဆိုရင်ဒီ line လေးကိုဆွဲမယ်အဲ့တော့အဲ့ line ဆွဲပြီးတော့ဆိုရင်ကျွန်တော်ဒီကနေပြီးမှ line တစ် line ကိုလည်းမျိုးဆွဲထားလိုက်မယ်ဆွဲပြီးတော့ offset command ဝင်ရအောင်အဲ့တော့ offset distance ဘယ်လောက်ဖြစ်ရမလဲဆိုရင်1.9 ဖြစ်ရမယ် and sorry 0.19 ဖြစ်ရမယ် 0.19 enter okay click နေပေါ် click နေဒီကောင် click နေအောက်ကို click နေမယ်အဲ့တော့အလယ်မြင်မလို့တော့ဘူးပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေပြီးမှ trim မယ် okay သူလည်း click နေလိုက်မယ်ဖြတ်သူ click နေဖြတ်ကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမှာline command လေးဝင်ပြီးတော့ကျွန်တော်တို့ဒီအစုံသားနေပြီးမှဒီမှာဒီ quadrant မှာလမ်းပြီးတော့တစ်ချက်လိုရအောင် okay မလုပ်ဘူးဆိုရင်ကျွန်တော်ဘာလုပ်မလဲဆိုဒီကနေပြီးမှဒီမှာ distance နေမဖေးထားတဲ့ပုံမှာကိုကြိုက်လို့လမ်းပြီးတော့ဆွဲလို့ရပါတယ် den ဆိုတာကဲတော့ကျွန်တော်ဒီကနေမှ line command လေးဝင်မယ်ဝင်ပြီးတော့အပေါ်ကိုကျွန်တော် block လောက်သွားလိုက်မလဲဆိုရင် 0.1 လောက်သွားလိုက်မယ် vertical ရင်းသွားမှာဖြစ်ပါတယ်ဟိုလည်း 0.05 သွားလို့ရတယ်ကဲသွားပြီးတော့ကျွန်တော်တို့ဒီမှာ shift right click နဲ့ tangent လေးလမ်းပြီးတော့ယူမယ်ပြီးတော့ဒီမှာ click နှိပ်လိုက်မယ်
Okay အဲ့ဒါပြီးနောက်မှာ admin ကိုကျွန်တော်တို့ဘောင်းစိ copy ပွားမယ် CO space bar /man base point ဒီမှာယူမယ်ဒီဆုံးမလမ်းမျိုး click နေလိုက်မယ်ပြီးတော့မလိုတာတွေကိုလမ်းမျိုးထွင်လို့ရပါတယ် Okay အဲ့တော့ကျွန်တော်လိုချင်တဲ့ပုံလေးရရှိပါပြီကဲဒုတိယပုံအနေနဲ့တော့ကျွန်တော်ဒီမှာရှိနေတဲ့ပုံကိုဆွဲပြမှာဖြစ်ပါတယ်သူပထမဆုံးအနေနဲ့ကျွန်တော်ဘယ်ကနေဆွဲမလဲဆိုရင်ဒီဘက်မှာရှိတဲ့ set wine တွေကနေစပြီးဆွဲပါမယ်ဒီမှာဆိုရင် 3.75 3ပြီးတော့ 1.0625 ဆွဲမယ်ကဲတော့ကျွန်တော်ဒီကနေ circle ပဲယူလိုက်မယ်အဲ့တော့ click နေလိုက်မယ် D space bar အဲ့တော့ block သွားမလဲဆိုရင် 3.75 သွားမယ် enter ကဲ one more time space bar နေမယ် circle command active ဖြစ်သွားအောင်ဒီမှာ click နေမယ်ပြီးတော့ diameter block လဲဆိုရင်3သွားမယ် D space bar 3 enter one more time circle command ပြန်ဝင်မယ်အဲ့တော့ click လေးနေလိုက်မယ်ဒီတစ်ခါ radius သွားမှာဖြစ်ပါတယ် 1.0625 and enter အဲ့ဒါပြင်တော့မှကျွန်တော်ဒီမြင်းလေးဆွဲချင်ပါတယ်အဲ့မြင်းကဒီမှာ100 degree ဒီဘက်က block အောင်ဆိုရင်45ဒီမှာဘောက်ချောင်းဆိုရင်90ရှိနေတယ်ဒီဘက်မှာလည်း45ရှိနေတဲ့အပေါ်မှာပါကဲအဲ့တော့ကျွန်တော်တို့ဒီဘက်မှာရှိတဲ့ဒီ y ကတော့ block သွားမလဲဆိုရင်135သွားမှာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်ဒီကနေမှ line လေးယူမယ်အဲ့တော့ center မှာ click နေမယ်အကွာဝေးက block ဆွဲမလဲဆိုရင် 1.5 radius နဲ့ shift ဖိမယ် less than နေမယ် degree က block ဆိုရင်135နဲ့သွားမယ် enter okay space bar ကဲတော့သူ့ရဲ့ line tab လေးတစ်ချက်လောက်ချိန်လိုက်အောင်ကျွန်တော်ဒီ line လေးမလို့ချင်ဘူးကဲလို့ပေါင်းဆိုရင် scale ပေါင်းဆိုရင်ကြီးနေရဆိုရင်ကိုယ့်ကို scale short လို့ရပါတယ်ကဲကျွန်တော်ဒီကနေပိတ်လိုက်မယ် okay ရပြီအဲ့ပြီးနောက်မှာကျွန်တော်တို့ဆက်ပြီးပါဆွဲမလဲဆိုရင်ဒီ set wine လေးဝိုင်းမယ် set wine လေးဝိုင်းဖို့အတွက်ဆိုရင်ဒီမြင်းလေးလိုပါတယ်သူက block degree ဆောင်းနေလို့ဆိုရင် horizon လေး centimeter နဲ့လေးဆောင်းနေတယ်အဲ့ကြောင့်ကျွန်တော်ဒီကနေမှမြင်းလေးကိုဆွဲပြရမှာဖြစ်ပါတယ်ကဲမြင်းလေးဆွဲလိုက်မယ်ပြီးတော့ကျွန်တော် rotate command ဝင်ပြီးတော့သူ့ rotate လုပ်မယ်ဒီမှာယူလိုက်မယ် end point ကိုပြီးတော့ copy ပွားချင်တဲ့ပုံမှာ C space bar နိုင်မယ်သွားမှာ 17 block လဲဆိုရင်4 degree and enter okay ဒီမှာစုံမက်လေးရတော့ L ကောင်လေးဝိုင်းလို့ရပြီကဲသူ့ရဲ့ wire block ရှိလဲဆိုရင်ဒီမှာဒီ slot အကွာဝေးနဲ့တူတူပဲ 0.4375 သွားမှာပါကဲတော့ကျွန်တော် circle command ဝင်မယ်ပြီးတော့စုံမက်မှာ click နေမယ်ပြီးတော့ D space bar အဲ့တော့ diameter ဒီ 0.4375 သွားမယ် enter okay အဲ့တော့အဲ့ဒီ slot လေးမှာရှိတဲ့ဒီ wine လေးရရှိပါပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်ဘာတွေဆက်ဆွဲမလဲဆိုရင်ဒီမြင်းလေးကိုကျွန်တော်ဒီဘက်ရောက်အောင် mirror ပွားလိုက်မယ်mirror ပွားမယ်ဆိုရင်ဒီမှာဒီ center point လေးရတာပါအဲ့တော့ကျွန်တော် keyboard ပေါ်ကနေပြီးတော့ mi လမ်းပြောရိုက်လိုက်မယ် mi space bar အဲ့တော့သူ select မှတ်မယ် space bar ကျွန်တော်ဒီဆုံးမ click နေမယ် vertical တဲ့နောက်ချက် click နေလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ C point ရောက်သွားပြီသူကဖြတ်မလားလို့မေးတယ် no မဖြတ်ပါဘူးကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဒီမှာဒီ dash line လေးတင်ရပဲ center line set wine လေးဝိုင်းမယ်သူကတော့အကွာဝင်ပေးထားဘူးဒါပေမဲ့ဘာလို့ဆိုကျွန်တော်ဒီ center ကနေဒီ center လေးသွားဆိုသိပါတယ်အဲ့ကြောင့်ကျွန်တော်ဒီကနေမှာ circle command လေးဝင်မယ်ဒီမှာ click နေလိုက်မယ်ပြီးနောက်တစ်ချက်ဒီမှာ click နေလိုက်မယ်အဲ့ဆိုရင်ကျွန်တော်လိုချင်တဲ့ set wine လေးရပါပြီကဲအဲ့ဒါပြီးတော့မှသူ့ရဲ့ line type ကိုချိန်ကိုယ့်ကိုချိန်လို့ရသေးပါတယ်အကယ်လို့ပေါင်းဆိုရင်ထုံးစံနဲ့ scale ကြီးချင်တယ်ဆိုရင်လည်းကျွန်တော်ဒီကနေမှာ scale ကြီးလို့ရပါတယ်ကဲအဲ့ဒါရပြီဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့ဘာလုပ်မလဲဆိုရင်line တစ် line လေးလမ်းပြောဆွဲမယ်ပြီးတော့ဒီကနေဒီမှာလမ်းပြောဆက်လိုက်မယ် click okay အဲ့တော့ဆက်ပြီးချိန်ကြရင်ကျွန်တော်တို့ဒီမြင်းကိုဆက်ပြီးတော့ရှေ့ချင်ပါတယ်အဲ့တော့သူ့ select မှတ်မယ် select မဲ့ blue grid လေးတုံးပြီးတော့သူ့အပြင်ကြီးဆွဲထုတ်လိုက်မယ် and space bar ကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဒီမြင်းကို offset လုပ်ပါမယ်အဲ့ offset distance ဒီပါအောင်ဆိုရင်ဒီ set wine ရဲ့ radius နဲ့အတူတူပါပဲကဲတော့ကျွန်တော်ဒီကနေ offset command ဝင်မယ်အဲ့တော့ဒီကောင်ကျွန်တော်ပြန်မတိုင်းချင်လို့ click နှစ်ချက်နှိပ်ပြီးတော့ယူလိုက်ပါမယ်ဒီအလယ်မှာ click တစ်ချက်နှိပ်မယ် horizon တိုင်းလာပြီးဒီမှာ click တစ်ချက်နှိပ်လိုက်မယ်တဘောသူ radius နဲ့တူသွားပါပြီ offset distance ကအဲ့တော့ဒီမှာ click နှိပ်မယ်ဒီပြင်ဘက် click တစ်ချက်နှိပ်မယ်ဒီမှာ click နှိပ်မယ်ဒီမှာပါအောင်ဆိုရင်အောက်ဘက်ထပ်ပြီးတော့ click နှိပ်မယ်โอเคအဲ့တော့မြင်ရရှိပါပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီဖက်မှာရှိတဲ့ဒီအဝိုင်းလေးကိုလမ်းပြောဝိုင်းပါမယ်အဲ့တော့အဲ့အဝိုင်းကလဲသူ့ရဲ့ set wine ကွာဝေးနေတူတူပဲဒါပေမဲ့ center ဒီ block ကွာဝေးမလဲဆိုရင်ဒီမှာ block ပေးထားအောင်ဆိုရင် 0.5783 ကွာမယ်လို့ပြောထားတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့ UCS လေးကိုတစ်ချက်ချိန်လိုက်ပါမယ်အဲ့တော့ကျွန်တော် keyboard ပေါ်ကနေပြီးတော့ UCS လေးရိုက်မယ် UCS enter ပြီးတော့ကျွန်တော်ဒီကနေမှ object လေးလမ်းပြောယူလိုက်မယ်ဒီမြင်းလေးကို click နေလိုက်မယ်အဲဆိုရင်ဒီမှာမြင်းတိုင်း xy ဒီအမြင်းတိုင်းဆောင်းသွားပါပြီကဲအဲ့ဒါပြီးတော့ကျွန်တော်တို့ဒီမှာဒီမြင်းကိုမလိုချင်ဘူးဆိုဖြတ်လို့ရတယ်ကျွန်တော်ဒီကနေပြီးတော့ line command လေးဝင်မယ် and space bar အဲ့တော့ကျွန်တော်ဒီ center ကနေ block သွားပေးရမလဲဆိုရင်ဒီမှာပြထိုင်နေသွားမှာဒီမှာ click နေမယ်
ဒီဖက်ကိုစောင်းမယ်ဘယ်လောက်တော့ဆိုရင်0.5783သွားမယ် and enter okay ဒီမှာစုံမလေးရပြီအဲ့တော့ကျွန်တော် copy ပွားလိုက်မယ်ဒီ software ကိုပဲ select မှတ်မယ်အဲ့တော့ base point ဒီမှာယူမယ်ပြီးတော့ဒီမှာ line မျိုးထားလိုက်မယ် okay ပြီးတော့ UCS ကိုကျွန်တော်မလိုတော့ဘူးဆိုရင်သူ့ကိုပုံမှန်နဲ့ပြန်ဖြစ်အောင်လုပ်ပါအောင် UCS လမ်းရိုက်မယ်ပြီးတော့ W enter ပုံမှန်နဲ့ပြန်ဖြစ်သွားပါပြီကဲ train ကြရအောင်မလိုတာလေးတွေကိုကဲမလိုတာသူ့မလိုဘူးကျွန်တော်တို့ဒီကနေပြီးမှသူ့လည်းမလိုဘူး okay အဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီဂျားထဲလည်းမလိုပါဘူးပြီးတော့ဒီဂျားထဲလည်းမလိုဘူးပြီးတော့သူ့ ရိုး select မှတ်ပြီးတော့ပဲဖြတ်လိုက်မယ် okay slow ရပြီဒီမြင်းတွေလည်းမလိုတော့ပါဘူးဖြတ်လိုက်မယ်ဒီမြင်းလည်းမလိုတော့ပါဘူးကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီနှခမ်းမှာရှိတဲ့ software လေးကိုလည်းမျိုးဝိုင်းပါမယ်သူက block ပေးထားလဲဆိုရင်ဒီမှာ diameter 3ပေးထားတယ်အဲ့တော့ကျွန်တော် copy ပဲလုပ်လိုက်ရအောင်သူက3နဲ့ဆွဲထားတာ copy လုပ်လိုက်မယ်အဲ့တော့ဒီမှာ clear နေမယ်ပြီးတော့ဒီမှာ line မျိုးထားလိုက်မယ် and space bar ဒီမှာပို့တဲ့ဟာလေးကို train ရအောင် clear နေမယ်ပြီးတော့ clear နေလိုက်မယ် and space bar okay အဲ့တော့ဒီမှာ train စရာလေးလည်းနည်းနည်းရှိသေးပါတယ်okay အဲ့တော့ကျွန်တော်တို့ train လိုက်တာပိုပြီးကောင်းပါတယ်ဒီမှာ use select မှတ်ပြီးတော့ delete နေလိုက်မယ်ကဲအဲ့ဒါပြီးနောက်မှာကျွန်တော်ဘာလုပ်မလဲဆိုရင်ဒီအချိုင်လေးလမ်းပြောဆွဲပါမယ်ကဲအဲ့အချိုင်လေးကဘယ်လောက်နဲ့သွားမလဲဆိုရင်ဒီမှာသူ radius block ပြီးတော့ 1.0625 နဲ့ပေးထားတယ်အဲ့တော့သူဒီပေါင်းဆိုရင်ကျွန်တော်တို့ကဒီမြင်းနဲ့ပေါင်းဆိုဒီ software စုံမှတ်မှာ radius ယူပြီးဆွဲရမှာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့က vertical မြင်းတစ်မြင်းလိုမယ်ကဲဒီမှာ quadrant နေပြီးတော့ပေါ် quadrant လေးတွားလိုက်မယ် click ပြီးတော့သူ့ rotate လုပ်အောင်အဲ့တော့ base point ကိုကျွန်တော်ဒီမှာပဲယူလိုက်မယ်ပြီးတော့ copy ပွားရအောင် C space bar degree ဒီ 20.61 degree သွားမယ် okay အဲ့ဒါပြီးနောက်မှာကျွန်တော် circle command လေးဝင်မယ်စုံမဲ့ဒီမှာယူမယ် radius block နဲ့တွားပေးရမလဲဆိုရင် 1.0625 enter okay အဆင်ပြေသွားပြီပြီးတော့ထုံးစံတိုင်းကျွန်တော်မလိုတာတွေကိုလိုက်ပြီး trim မယ်ဒီကောင် use select မှာဖြတ်မယ်ပြီးတော့ကျွန်တော် array ပွားရအောင်အဲ့တော့ကျွန်တော် circular array ယူမယ်သူ select မှတ်မယ် space bar အဲ့တော့ center ကိုဒီမှာယူမှာလိုချင်တာ4ခုပဲလိုချင်တယ်4 enter ကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမြင်းတွေလည်း array ပွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေမှာ circular array ပြန်ယူမယ်အဲ့တော့ array ပွားမဲ့ထဲမှာသူတို့ပါတယ်AR space bar ပြီးတော့သူကို select မှတ်မယ်ပြီးတော့သူ select မှတ်မယ် and သူ select မှတ်လိုက်မယ်and နောက်တစ်ခါ space bar polar array ကျွန်တော်ဒီမှာ center point ယူမယ်ဘယ်နှခုလဲ4ခု enter and space bar okay အဲ့တော့ကျွန်တော်ဒီမှာ trim လုပ်စရာတွေများပါတယ်ကဲတော့ကျွန်တော်ဒီမြင်းတွေနည်းနည်းမျက်စိနှောင်းနေလို့လည်းမျိုးဖြတ်လိုက်ပါမယ်ကိုလိုချင်တဲ့ပုံရပြီလားလို့ကြည့်အောင်အဲ့တော့ဒီမှာ trim command လေးနဲ့မလိုတာရှိရင် trim လိုက်ရအောင် okay အဲ့တော့ကျွန်တော်လိုချင်တဲ့ပုံလေးရရှိပါပြီဒီမှာပေါင်းစီ line တွေဆွဲပြီးတော့သူ့ကို center line ဖြစ်ပြောင်းချင်လဲပြောင်းပေးပါ